ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့သဲတက်လှက်လှက်ဖြစ်သွားစေမယ့်ကြောက်လန့်စရာဖြစ်ပျက်တွေနဲ့တော်ဆန်ကြုံခဲ့ရတဲ့အကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ပင်ပြပတုထရတဆောင်လွင်လို့နေတူ PMN သဲတက်ရင်မိုးကိုရီစကြောင်းတွေကိုစင်စစ်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ရဲ့ neon sign လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင် IT အနေနဲ့ရုပ်ရှင်ကခက်ဆန်းလာတာနဲ့မြလူတွေကဘောလုံးအညီကိုမြင်အောင်ကြောက်လန့်စရာအဖြစ်ထင်ယူထင်မှတ်လာကြပါတယ်ကြောက်စရာတဲစကားတိုင်းတွေဟာကျမတို့ရဲ့အမြင်အာရုံတွေကိုလုံးဝလွှမ်းမိုးသွားတတ်ကြပါတယ်ရှင်ထေချာတာကတော့တချို့ပုံရိပ်တွေဟာအချိန်ကြိုက်ရိုက်ကူးမိခဲ့တဲ့ပုံရိပ်တွေဖြစ်ပြီးတချို့ကျတော့ပုံမှန်တိုင်းရိုက်ကူးလိုက်တာကနေကြောက်မဲ့ဖွယ်ခြင်းရာတွေဖြစ်သွားတတ်ကြပါတယ်ဒါကြောင့်ကိုကြည့်နေတာကြုံနေရတာကိုဘာလဲဆိုတာထေချာသိအောင်လုပ်ထားတာကတော့အကောင်းဆုံးဖြစ်မယ်လို့ကြံပေးရင်ဒီဖြစ်ပျက်တွေကိုစူးစီးတင်ဆက်ပေးလိုက်ပါတယ်နံပါတ်1မှာမြင်တွေ့ရတဲ့ပုံရိပ်တစ်ခုကတော့စွန့်ပစ်ထားတဲ့ရုပ်ကောင်းကိုအိမ်လုံးနေတဲ့ကနန်းတစ်ကောင်ပဲဖြစ်ပါရဲ့ရှင်။နံပါတ်2ပုံရိပ်ကတော့မြင်သူတိုင်းတွေ့ပြက်ခြောက်ခြားစေတဲ့မြစ်ထဲကမွန်စတာဒါမှမဟုတ်ရေချိုးပြီးကစားခွေးတစ်ကောင်ရဲ့ပုံရိပ်ဖြစ်ပါတယ်။နံပါတ်3မှာမြင်တွေ့နေရတာကတော့ဘိုက်တွေစားလောင်မုတ်သိမ့်နေတဲ့ငါးမွေးကန်တွေကငါးရရဲ့ပုံရိပ်တွေဖြစ်ပြီးမတ်တမဲဒီပုံရိပ်တွေကအလွန်ကိုခြောက်ခြားဝေကောင်းနေပါတယ်။နံပါတ်၄ဘာလို့လူတိုင်းဟာမုံလောက်ဦးအမေးကိုမုံတီးကြတာလဲဆိုတော့ကိုသက်တည်ဖော်နေတဲ့ပုံရိပ်တွေကလည်းအလွန်ကိုအံ့ဩဝေကောင်းလာပါတယ်။နံပါတ်၅ငရဲ့ခွေးတစ်ကောင်ကဲ့သို့ဆင်တူနေတဲ့ခွေးတစ်ကောင်ရဲ့ပုံရိပ်တွေဟာလည်းတွေ့မြင်ရသူတိုင်းသွေးပြက်ခြောက်ခြားပွဲရာကောင်းလာပါတယ်။နံပါတ်6မြင်ရတဲ့ပုံရိပ်ကတော့တချို့ကဒါကိုလက်ရမြောက်တယ်လို့ထင်ကြပါတယ်။ဒါပေမဲ့ပရိသတ်များအမြင်မှာရောဒါဟာလက်ရမြောက်ပုံရိပ်တစ်ခုလားခြောက်ခြားပွဲရာပုံရိပ်တစ်ခုလားဆိုတာကိုသိချကြည့်လေတဲထိတ်ရင်ဖို့ဖြစ်လေဖြစ်เสียဖြစ်ပါရဲ့ရှင်။နံပါတ်9အနေနဲ့တင်ဆက်ပေးလိုက်တာကတော့သင်တို့မှာရှိနေတဲ့ rubber light တွေကိုရှော့ဖွက်မယ်ဆိုရင်တော့အမှတ်တမဲ့ visual set တကားကိုတောရောက်ဖွင့်မကြည့်ကြဖို့ကြိုတင်အသိပေးပါရစေရှင်။ဒီ light တွေကိုရှော့ဖွက်စမှာငရဲတကားကမတော်တဆပွင့်သွားတဲ့လက်အဆုံတွေလိုထင်အောင်ထင်မှားဖြစ်စေတဲ့ပုံရိပ်တွေကိုတင်မှတ်တမဲ့တွေးရမှာပဲဖြစ်ပါတယ်။နံပါတ်၈ပုံရိပ်တွေကတော့ကလေးငယ်တယောက်ပုံဆွဲနေတဲ့ပုံရိပ်တွေဖြစ်ပြီးဒီပုံရိပ်တွေဟာကလေးငယ်အတွက်ဆွဲထားတာလားကလေးငယ်ကဆွဲထားတာလားမသိပေမဲ့ရုတ်တရက်တွေ့မြင်ရသူတိုင်းသွေးပြက်ခြောက်လန့်ပွဲကောင်းနေလှပါတယ်။နံပါတ်၉ရေစီးကြောင်တိုင်းမျောပါနေစေဖြစ်တဲ့နစ်မြုပ်သွားတဲ့ရွက်လေတစ်စီးရဲ့ပုံရိပ်တွေဟာလည်းစိတ်တစဆန်ဆန်မျောလွန်းလို့နေပါတော့တယ်။နံပါတ်၁၀မနက်လေးနာရီ shopping mall တစ်ခုမှာအလုံးလုံးနေချိန်အနီရောင်ပေါ်လုံးလေးကိုဒီပုံစံနဲ့ရှာတွေ့မိတဲ့အခါသင်ရောသွေးပြက်ခြောက်ခြားမတော်ဘူးလို့အာမခံနိုင်ပါမလားရှင်။နံပါတ်၁၁ပုံရိပ်တွေကတော့ငရုတ်ဘွက်ကိုအမှတ်တမဲ့လီးပြီးတင်ကယူးဆိုင်ကြည့်လိုက်မယ်ဆိုရင်မြင်တွေ့ရတဲ့အံ့ဩဝေပုံရိပ်ဖြစ်ပါတယ်။နံပါတ်၁၂ကတော့မတ်စတမလား၊ကိုက်စားရမလားလို့ထင်အောင်ထင်မှားဖြစ်စေတဲ့ပုံရိပ်တွေဖြစ်ပြီးနံပါတ်၁၃ကတော့သွားပုံစံငယ်ဖြစ်ပါတယ်။သွားပုံစံငယ်တွေကအလွန်ကိုထိတ်လန့်ခြောက်ခြားပွဲဖြစ်နေပြီးနံပါတ်၁၄ကတော့လူတီရီရဲ့လက်တွေလို့အမှတ်တမဲ့ထင်ရပေမယ့်မန္တကယ်ကတော့မြေကြီးထဲမှာထိုးထွက်နေတဲ့မှုရီရဲ့ပုံရိပ်ပဲဖြစ်ပါတယ်။နံပါတ်15တင်မြင်တွေ့ရတဲ့ပုံရိပ်တစ်ခုကတော့မြူကိုတဲ့ကတလန်းချင်းလှမ်းကြော်လာတဲ့ဆက်ကြီးတစ်ကောင်ရဲ့ပုံရိပ်ဖြစ်ပါတယ်ရှင်။နံပါတ်16စီပီယာလေးချင်ရဲ့ရုပ်တွေဟာမျက်နှာဖုံးကိုချွတ်လိုက်တဲ့အခါတင်မြင်တွေ့ရမယ့်ဝတ္ထုအမှန်တွေကတော့ဒီလိုပုံရိပ်တွေပဲဖြစ်ပါတယ်ရှင်။နံပါတ်9ကတော့ကန်းချီမှာအကင်စားရင်အကင်နဲ့မွေးလို့ရောက်လာတာလားလို့ထင်အောင်ထင်မှားရှိစေမယ်။ကနန်းတွေအုံကြွရောက်ရှိလာမှုပဲဖြစ်ပါတယ်။နံပါတ်18ကတော့ခလေးငင်နဲ့ပဇင်းရင်ကွက်တက်ဖွဲလို့နာမည်ပေးလို့ရတဲ့ပဇင်းရင်ကွက်လေးတွေကိုစီတန်းထားတဲ့ခလေးငင်တယောက်ရဲ့ပုံရိပ်တွေဖြစ်ပြီးနံပါတ်19ကတော့တင့်တဲ့အာလူတလုံးကိုမေ့ပြီးဖြစ်ထားလိုက်မယ်ဆိုရင်တင့်ရဲ့ပိုင်နဲ့ area ကိုကျူးကျော်ဖို့အာလူတလုံးဟာအချိန်တိုတွင်ကြံ့စီသွားနိုင်နေဆိုတဲ့သက်သေတာတကားတွေပဲဖြစ်ပါတယ်။နံပါတ်20ကတော့အီယာမငှက်အုပ်ကြီးဟာရောမမျိုးကောင်းကင်ရံမှာတင်မြင်တွေ့ရမှာဖြစ်ပြီးဒီလိုငှက်အုပ်ကြီးများပြားစွာတင်
တွေ့ရမယ်ဆိုရင်တင်းလဲထိတ်လန့်ခြောက်ခြားပွဲဖြစ်သွားမယ်ဆိုတာကိုဝန်ခံရမှာပဲဖြစ်ပါတယ်ပရိသတ်များရှင်မှတ်တမဲကနေပြီးတင်ဆက်ထားတဲ့ပုံရိပ်တွေဟာအသေးတလက်လက်ဖြစ်သွားစေမယ်ကြောက်လန့်စရာဖြစ်ဖြစ်တွေနဲ့မတော်တဆကြုံတွေ့ခဲ့ရတဲ့ပုံရိပ်တွေပဲဖြစ်လို့နေပါတော့တယ်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည်တည်းတင်ပေးပြီးကြည့်ရှုခဲ့ကြတဲ့ပရိသတ်တူးချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်တဲ့နေ့သစ်တွေကိုအမြန်ဆုံးပန်ဆိုင်နိုင်ကြပါစေရှင်